အဲဒီနောက်ဆီယမမတ်တစင်ထံ weight retention and management ကုသမှုခံယူခဲ့တဲ့မဆောဟီမာရဲ့အတွေ့အကြုံရှင်းလင်းပြောကြားမှုအစီအစဉ်ကိုပြုလုပ်ခဲ့ကြပါတယ်ပထမဆုံးကြော်လာခဲ့ရဆိုရှင်မင်းကလေးတိုင်းကတော့လှကျင်တာပေါ့နော်အာဖြစ်နိုင်ပဲဆိုလို့ရှင်လဲတွတ်တွဲလှရနဲ့မော်ဒယ်ကလေးတို့လှကျင်တယ်ဒါပေမဲ့ကျမတို့ရဲ့ပြဿနာကဘာလဲဆိုအသက်အရွယ်တစ်ခုရလာပြီဆိုရင်အထူးသဖြင့်ကလေးတွေပါတွေမျက်နှာမြင်ပြီးသွားပြီဆိုလို့ရှင် body weight တွေအရန်တက်လာပါတယ်အထူးသဖြင့်ဘိုင်းမှာရှိတဲ့အဆီတွေတက်လာတယ်ပေါ့နော်အဲ့လိုမျိုးအဆီတွေတက်လာတဲ့အတွက်ကြောင့်လဲ body image ကမကောင်းဘူးကိုယ်ကိုယ်တိုင်လဲ confidence မရှိဘူးအဲပြီးတဲ့အခါမှာလှုပ်ရှားတော့တာလည်းမကောင်းဘူးဒီလိုဆိုးကျိုးတွေရှိခဲ့ပါတယ်ဒီတော့အဲ့တော့ကိုယ့်ဘာကိုယ် gym နေကစားအစားအသောက်တွေထိမ့်ပေမဲ့လည်းစနစ်တကျမဟုတ်တဲ့အတွက်ကြောင့်ဟိုကြာတင်တော့ body weight ကမကျဘူးပေါ့နော်အဲ့တော့အဲ့ဒီခါမှာဒေါက်တာမတ်သစ်စင်နဲ့တွေ့ပါတယ်တွေ့တဲ့အခါကျတော့သူကတော့ကိုယ် weight management နဲ့ပတ်သက်ပြီးတော့အသေးစိတ် individual program လို့ခေါ်ပါတယ်ကိုဘယ်လောက်စားနေလဲကိုယ့်ရဲ့ metabolism ကဘယ်လောက်ရှိမလဲဘယ်လောက် break down လုပ်ရမလဲအဲ့တော့ diet ကဖြင့်ဘယ်လိုစားသောက်ရမလဲ exercise ကဖြင့်ဘယ်လိုလုပ်ရမလဲပြီးလို့ရှိရင်သူ့ရဲ့ set အကူအညီတွေနဲ့ဆိုလို့ရှိရင်မြန်မြန်အစီတွေကြရတယ်လိုချင်တဲ့နေရာဆက်တွေကိုတည်အောင်လုပ်ပေးနိုင်တဲ့အတွက်ကြောင့်ဆိုတော့မြန်မာရဲပေါ့နော်အဲ့လိုမျိုးတွေ discussion လုပ်ပြီးတော့ treatment ကိုယူခဲ့ပါတယ်။ဟိုဒီ weight ကို body weight ကိုထိန်းသိမ်းဖို့ body weight ကိုချဖို့ဆိုတာအင်မတန်အရေးကြီးပါတယ်။အလှပရေးရာရဲ့ view တစ်ခုတွေမဟုတ်ပါဘူး။အလှပရေးရာရဲ့ view ထက်ကိုဒီကျန်းမာရေးရဲ့ shoot out ကကြည့်မယ်ဆိုလို့ရှိရင် body weight ဆိုတာချဖို့အရင်အရေးကြီးပါတယ်။ဘာကြောင့်လဲဆိုတော့ body weight တက်လာတဲ့အတွက်ကြောင့်နောက်ဆက်တွဲဆိုးကျိုးတွေဖြစ်တဲ့လေဖြတ်တာတို့သွေးတို့စီးကျိုးနှလုံးရောဂါဒါတွေကအရန်ကိုဟိုနောက်ဆက်တဲ့ပြဿနာတွေပေါ့နော်အဝါလုံးချင်းရဲ့ပြဿနာတွေဒါကြောင့်မလို့အဝါလုံးချင်းကိုစနစ်တကျကုသဖို့အရေးကြီးတယ်ဆိုတဲ့အကြောင်းပြောချင်ပါတယ်ရှင်နောက်တစ်ခုကကြတော့မသခင်ကယူရိုပကလာတဲ့ခင်မီဆက်ကရိယာတွေနဲ့လုပ်တယ်သူကိုယ်တိုင်ကိုအသေးစိတ်ရှင်းပြတယ်ပြီးရင် follow up လုပ်တယ်ပြီးတဲ့အခါမှာဆိုရင် weight management program ကိုထိထိရောက်ရောက်စေတနာရှိရှိနဲ့အသေးစိတ်လုပ်ပေးတဲ့အတွက်ကြောင့်အရန်ဟို patient တယောက်အနေနဲ့ဆိုလို့ရှိရင်ပေါ့နော်ဒါအရန်အောင်မြင်တဲ့ result ကိုရပါတယ်လို့ပြောချင်ပါတယ်ရှင်အဲဒီနောက် question and answer အစီအစဉ်များ lucky draw အစီအစဉ်များဖြင့်ပျော်ရွှင်ပွဲရကျင်းပပေးခဲ့ပြီးနိုင်ငံစေခန်းဖွံ့ဖွဲ့ခန်းနာကိုအောင်မြင်စွာဖြင့်ပြီးမြောက်စေခဲ့ပါတယ်နေရီကံစီကံဟာဆိုရင်အဝါလုံကုတာခြင်းအရွယ်တင်နှုတ်ပြူအောင်ပြုလုပ်ပေးနိုင်ခြင်း V face မိနှစ်ထပ်ကုတာခြင်းခန္ဓာကိုယ်အတွက်လိုသလိုပုံသွင်းပေးနိုင်ခြင်းဝက်ချံနဲ့ဝက်ချံအမာရိုများကုတာပေးနိုင်ခြင်းတင့်တိတ်မှဲ့ကြောင့်နဲ့မှဲ့ဖြတ်ခြင်းမျက်ခွင်းညိုခြင်းမျက်ရည်ကြီးခြင်းတို့အပြင်မခွဲစိတ်ပဲမျက်ရည်ဖော်ခြင်းစတဲ့ကုတာမှုများကိုလည်းဆောင်ရွက်နိုင်မှာဖြစ်ပါတယ်နေရီကံစီကံဖွံ့ဖွဲကိုတက်ရောက်လာခဲ့တဲ့အနုပညာရှင်ရုပ်ရှင်တဲ့ဗီဒီယိုသရုပ်ဆောင် Academy မင်းဦးမှလည်းနိုင်ရီကန်စီကန်အတွက်အမှတ်တရစကားများအခုလိုပြောကြားပေးခဲ့ပါတယ်။မတ်သင်းနေကတော့ကျွန်တော်ကဟိုတစ်ခေါက်တော့ကျွန်တော်တို့တွေစင်ကာပူမှာကျွန်တော်တို့ Academy ရတဲ့ကားပေါ့နော်နင်းစရင်တော့ပြတော့ကတော့စင်ကူရောက်တော့ဆရာမကြီးတို့နဲ့တွေ့ရဆရာမကြီးတို့နဲ့တွေ့ပြီးတော့ကျွန်တော်မျက်နှာကိုလည်းအဲဒီတော့ကျွန်တော်တို့ဟိုဘယ်လိုခေါ်မလဲမြေတားနဲ့လှုပ်ပေးလိုက်တာပေါ့နော်မျက်နှာလှုပ်ပေးလိုက်တာတော်တော်ကောင်းပါတယ်ကျွန်တော်တို့ကထပ်မသွားနိုင်တော့လို့သားလေဟိုလိုကြီးတွေခွဲတာစိတ်တာမဟုတ်ဘူးဒီတိုင်းရိုးရိုးလေးပဲသူစက်တင်နဲ့လှုပ်ပေးတာတော့တော်တော်လေးကောင်းပါတယ်ကျွန်တော်အဲ့ထက်ပြန်သွားချင်တာကိုကလည်းမရောက်တော့တာနဲ့ဆရာမကြီးကလည်းပြောခဲ့တယ်လေဒီမှာလာဖွင့်ပါဘာညာနဲ့ဟိုပြောခဲ့တယ်ဆရာမကြီးကတော့အခုမှလာပြန်ဖွင့်ပြတာပေါ့နော်အော်တကယ်ကိုဒီမှာလည်းတကယ်ကိုအောင်မြင်ပါပါအောင်မြင်ပါစေလို့လည်းကိုတကယ်ဆုတောင်းပါတယ်ဘာဖြစ်လို့ဆိုတော့ဆရာမကြီးကတကယ်ကိုစေတနာနဲ့လည်းလှုပ်ပေးတာပါပါတယ်ဟိုငွေကြေးဆိုတာတည်းဒီတကယ်ကိုကျွန်တော်တို့ဆိုရင်လည်းဘယ်လိုပဲဖြစ်ဖြစ်အချိန်ပြေဟိုဆရာမကြီးအများနဲ့ကုညီပေးတယ်ပေါ့နော်ဟိုတကယ်ကိုစေတနာနဲ့လည်းလုပ်ပေးတဲ့အတွက်ဆရာမကြီးဒီနိုင်ရေကန်စေကန်လည်းတကယ်ကိုနိုင်ရေကန်တခုလိုလူတိုင်းအတွက်နိုင်ရေကန်တခုလိုအောင်မြင်ပါစေလို့ဆုတောင်းပါတယ်အပေးသက်ကြီးလောဝါကိုကျွန်တော်လည်းဟိုအာမခံတယ်လို့တော့မဟုတ်ဘူးပေါ့နော်ကျွန်တော်လည်းဆရာမကြီးနဲ့ကြုံမှုတယ်ဟိုလှုပ်လဲလှုပ်ဖူးတယ်လှုပ်တဲ့လူတွေလည်းတကယ်ကိုဆရာမကြီးပြတယ်လို့ပဲတကယ်ကို celebrity လည်းပါပါတယ်တကယ်လည်းလှုပ်တယ်တကယ်လည်းအချိုးရှိပါတယ်တကယ်လို့လှုပ်ချင်တဲ့စံသားရှိရင်ဆရာမကြီးနဲ့ဆရာမကြီးရဲ့နေရကစေကံကိုလာခဲ့ပါဒါကျွန်တော်ကြောင်ကြတာပေါ့ပေါ့ကျွန်တော်လည်းတပြားမရပါဘူးတကယ်ကိုဟိုတကယ်ကိုဖြစ်ချင်တဲ့လူတွေအတွက်ဟိုတကယ်ကိုကောင်းတဲ့နေရာလေးတစ်ခုမလို့ပါအဲဆရာမကြီးရဲ့နေရကစေကံကိုလာပြီးအားပေးကြပါတကယ်ကိုလည်းနေရကနဲ့ဆင်းလိုက်တယ်လို့အားလုံးဖြစ်သွားမှာပါပရိသတ်များခင်ဗျာအလှအပနဲ့ကျန်းမာရေးကိုလေးပေးဆောင်ရွက်လူသူများအနေနဲ့ဆီယမဒေါက်တာမတ်သစင်ရဲ့နိုင်ရီကန်စီကန်ကိုလာရောက်ကြဖို့အတွက်ဒီကနေ့ရန်ကုန်မြင်ကွင်းကျယ်အစီအစဉ်ကနေဖိတ်ခေါ်လိုက်ရပါတယ်ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်တဦးချင်းစီကိုလည်းကျေးဇူးထူးပဲတင်ရှိပါရခင်ဗျာ